အကောင်ရှာရမရှာရကူမှမလို့ချင်ဘူးအကောင်လွတ်ရင်လို့မလွတ်ရင်တရားမှမလို့ချင်ဘူးအလွတ်ရင်လို့အကောင်လုံးငတ်ရင်ငတ်အိုးအမောင်ဒုထဲမှာလဲလျောင်းနေတဲ့ကျေးကျွန်တင်လွတ်မြောက်ဘသူကလွတ်ပေးမှလဲအသေးကိုကျေးကျွန်ချင်းသာမြင်နေတွေ့နေပါတယ်အသေးတောင်းဆိုကငိုကြွေးတာလဲကျေးကျွန်ချင်းသာကြားရတယ်ရဲဘော်ကြီးရေကျေးကျွန်ချင်းကားသာတင်လွတ်မြောက်အောင်ကူလိုက်မယ်အကောင်ရရင်ရရင်ကူမှမလို့ချင်ဘူးအကောင်လွတ်ရင်လွတ်မလို့ရင်တရားမှမလို့ချင်ဘူးတရားတည်းလွတ်သွားလဲသူရက်ဒီနိုင်မှာမဟုတ်ဘူးတနက်လားချောင်းအောင်တန်ကြိုလားရွှေကြစို့အကောင်ရရင်တကူမှမလို့ချင်ဘူးအကောင်လွတ်ရင်လွတ်မလို့ရင်တရားမှမလို့ချင်ဘူးခမင်းစားတော့ငငယ်ပြက်နဲ့ခမင်းတောင်းနေတဲ့အတင်လူငယ်ကြီးတို့စီလာခဲ့ပါတို့လည်းငတ်နေတယ်တို့ငါဖွဲ့တဲ့သူမငတ်အောင်ရှာကြစားကြမယ်လူငယ်ချင်းသားမင်းငတ်နေတာလဲနားလေပြီးရှာကြကျွေးမယ်အကောင်ရရင်ကူမှမလို့ချင်ဘူးအကောင်လွတ်ရင်လွတ်မလို့ရင်တရားမှမလို့ချင်ဘူးအရိုက်ခံရလို့မေမျိုးလဲကြားနေတဲ့ဖိနှိပ်ခံရသူရဲ့မင်းအရိုက်ခံရတဲ့အတွက်ဘသူကလက်စားချေပေးမှတဲ့လေမင်းတို့ပဲအရိုက်ခံရတဲ့လူတွေကမင်းကိုလမ်းခေါ်နေကြတယ်တို့လည်းအရိုက်ခံရတော့မို့ကိုချင်းစားပြီးမင်းကိုစိတ်ဓာတ်မကြောက်အားပေးနေတာပါရဲဘော်ကြီးမင်းအတွက်တို့လက်စားချေပေးမယ်လာခဲ့အကောင်ရရင်ကူမှမလို့ချင်ဘူးအကောင်လွတ်ရင်လွတ်မလွတ်ရင်တရားမှမလို့ချင်ဘူးဟေးဆေးရချွချုံကြောင်းအဖီးနဲ့ခံရလာဟဲ့တီးမခံနိုင်တော့အစောကခံရပြီဆိုရင်ခံရတာတဲ့တကွက်ချင်းပြန်တွဲပြီးမခံခြင်းစိတ်မွေးစမ်းကြေကွဲစရာခံစားမှုတွေနဲ့မရှိမဖြစ်တဲ့လိုအပ်ချက်တွေအတွက်ခုချက်ချင်းတိုက်ပွဲဝင်ပါနေပြန်ကားတော့စိုင်းမနေနဲ့အကောင်ရရင်ကူမှမလို့ချင်ဘူးအကောင်လွတ်ရင်လွတ်မလွတ်ရင်တရားမှမလို့ချင်ဘူးဘာတော့ rap